လာမယ့်2026ခုနှစ်မေလ9ရက်နေ့မှာကျင်းပသွားမယ့်အိုလံပေါ့ပရိသတ်များရှင်ထိုင်းနိုင်ငံရဲ့အနုပညာနယ်ပယ်ကဖြည်းဖြည်းချင်းချဲ့ထွင်လာရာကနေအခုဆိုရင်တော့ T-pop လို့ခေါ်တဲ့ Thai Pop Group တွေ Solo အနုပညာရှင်တွေကမ္ဘာတစ်ဝန်းမှာတော်တော်လေးကိုနေရာယူလာတဲ့အထိအောင်မြင်မှုတွေရရှိလာပြီဖြစ်ပါတယ်။အဲဒီအတွက်ကြောင့်ထိုင်းနိုင်ငံက Pop Group တွေ Solo Pop Singer တွေကိုတစုတစည်းရဲတွေ့နိုင်မဲ့ Olympop အစီအစဉ်ကိုပထမဆုံးအနေနဲ့ပြီးခဲ့တဲ့မေလ18ရက်နေ့မှာ Zozo Entertainment, Tata Entertainment, Levis Entertainment တို့ဦးဆောင်ပြီးတော့ကျင်းပခဲ့ပါတယ်။ထိုင်းနိုင်ငံရဲ့နာမည်ကြီး Pop Boy Group တွေဖြစ်တဲ့ Atlas, BUS, Pro Zero အပြင် For Eve လို့နာမည်ကြီး Gay Group တွေလည်းပါဝင်ခဲ့ပါတယ်။ Dao Offroad နဲ့ Nat Tanado လို့နာမည်ကြီး Solo အနုပညာရှင်တွေလည်းပါဝင်ခဲ့ကြပြီးတော့ Domandi Entertainment ကအနုပညာရှင်အများစုလည်းပါဝင်ခဲ့ကြတာဖြစ်ပါတယ်။ပါဝင်ကြတဲ့အနုပညာရှင်တွေကိုမသိရသေးတာတော့ဒီပွဲအကြောင်းကိုစတင်ကြေညာလိုက်ကြတဲ့Thai Pop Fan တွေ BL Fan တွေကြားထဲမှာတော်တော်လေးကိုစိတ်ဝင်စားမှုတွေရရှိခဲ့တာဖြစ်ပါတယ်။ကြေညာပြီးတဲ့နောက်ပိုင်းမှာလည်းပရိသတ်တွေရဲ့အားပေးမှုကိုတော်တော်လေးရရှိခဲ့ပါတယ်။ Olympop ဆိုတဲ့စကားလုံးအတိုင်းအားလုံးအတူတူပျော်ပျော်ရွှင်ရွှင်ပါဝင်ကစားနိုင်မဲ့ဂိမ်းအမျိုးမျိုးစားတွေနဲ့အတူပွဲကိုလာရောက်ကြတဲ့အဆိုတော်တွေရဲ့အမိုက်စားဖျော်ဖြေမှုတွေကိုပါမြန်မြန်ဆိုင်ဆိုင်တွေ့မြင်ရမှာဖြစ်ပါတယ်။ပါဝင်တဲ့အနုပညာရှင်တွေနဲ့ Orange Monster နဲ့ Blue Devil ဆိုပြီးတော့နှစ်ဖွဲ့ခွဲပေးထားပြီးတော့အားကစားနည်းတွေကိုရှင်ပြိုင်ရမှာလည်းဖြစ်ပါတယ်။ဂိမ်းကစားနည်းပေါင်းများစွာနဲ့ရှင်ပြိုင်ကစားပြီးတဲ့နောက်ဆုံးရလဒ်အနေနဲ့ Orange Monster အသင်းကအမှတ်100အသာစီးရပြီးတော့အနိုင်ရရှိခဲ့တာဖြစ်ပါတယ်။ဒီ Olympop အစီအစဉ်ကဒီနေ့မှပထမဆုံးကျင်းပတာဖြစ်ပေမဲ့လည်းအဆိုတော်တွေကြားထဲကချစ်စရာကောင်းတဲ့ reaction တွေဆက်ဆံရေးတွေကပရိသတ်ရဲ့နှလုံးသားကိုအစွမ်းကုန်လှုပ်ခတ်နိုင်ခဲ့တာကြောင့်အားပေးမှုတွေကိုတခဲနဲ့ရရှိခဲ့တာဖြစ်ပါတယ်။ဒါကြောင့်ပွဲပြီးရန်နိုင်ငံအတွင်းမှာပဲ Olympop 2ကျင်းပမယ့်ရက်ကိုတခါတည်းအသိပေးကြေညာခဲ့ပါတယ်။အခုလိုအောင်မြင်ခဲ့တဲ့ Olympop အစီအစဉ်ကိုဒုတိယအကြိမ်အနေနဲ့လာမယ့်2026ခုနှစ်မေလ9ရက်နေ့မှာထပ်မံကျင်းပသွားမှာဖြစ်ပါတယ်။ဒီနေ့မှာတော့ GMM ကုမ္ပဏီကအနုပညာရှင်တွေကအကြီးမားဆုံး Fan Fest ပွဲတွေကတပွဲဖြစ်တဲ့ LOL ပွဲရနဲ့တိုက်ဆိုင်သွားတာကြောင့်တက်ရောက်နိုင်ခြင်းမရှိခဲ့ပါဘူး။ဒါကြောင့်ပရိသတ်အများစုကလာမယ့်နှစ်မှာကျင်းပမယ့် Olympop ပွဲမှာ GMM ကအနုပညာရှင်တွေပါဝင်ဖို့မျှော်လင့်နေကြပါတယ်။လာမယ့်နှစ်မှာအနုပညာရှင်တွေကပါဝင်မှာဖြစ်ပြီးတော့ဘယ်အနုပညာရှင်တွေဘလို့ပါဝင်ပြီးတော့လှုပ်ရှားမှုတွေကဘလို့တောင်မှစိတ်ဝင်စားစရာကောင်းမလဲဘလို့မျိုးချစ်စရာကောင်းပြီးတော့ရှီမောပျော်ရွှင်စရာကောင်းတဲ့အခိုက်အတန့်တွေကိုရရှိမလဲဆိုတာစောင့်မျှော်ပြီးတော့ကြည့်ရှုကြည့်ရအောင်ပါရှင်။